mingla ba shin asia tadin asia shu kin si sin go shu za ja ya ma ba di de bet do afghanistan nai ngan ma a myo tamii de bo a chan phat de ya zwe mu de po mya la de chang go chi ja ya ma ba ai naw ma do cambodia nai ngan ma khama ni so ya pyauk ja da ka de 35 nim myaw khan na chang ne ma tia pyu chit khan ya de a myo tamii de phwin ha pyo chu la kunyi saung yet ni de taung korea a myo tamii tu u chang go tin set pe tha ba de shin Afghanistan နိုင်ငံမှာအမျိုးသမီးတွေအပေါ်အကြမ်းဖက်တဲ့ရာဇဝတ်မှုတွေဟာ2013ခုနှစ်မှာစံချိန်တင်တိုးမြလာတဲ့အကြောင်းကို Afghan လူ့ခွင့်ရေးအဖွဲ့ကပြောဆိုလိုက်ပါတယ်။ဒီသတင်းကိုကြည့်ကြရအောင်ပါရှင်။နိုင်ငံခြားတပ်တွေပြန်ဆုတ်ခွာဖို့ပြင်ဆင်နေချိန်မှာတစ်ချိန်ကကြားကုတ်ကြားခဲကျူးပန်းခဲ့ရတဲ့ Afghanistan ရဲ့လူ့ခွင့်ရေးခီးစဉ်ကတော့နောက်ပြန်ဆုတ်နေတဲ့လက္ခဏာလို့လူ့ခွင့်ရေးကော်မရှင်ကသတိပေးလိုက်ပါတယ်။တာလီဘန်တွေရဲ့အုပ်ချုပ်မှုအောက်မှာအမျိုးသမီးတွေဟာခေါင်းကနေခြေပြားထိလုံအောင်ဝတ်ထားရပြီးယောက်ျားဆွေမျိုးသားချင်းမပါဘဲအိမ်ထဲကအိမ်ပြင်ထွက်ခွင့်မရပါဘူး။အမျိုးသမီးတွေအတွက်အကြောင်းတွေကိုလည်းပိတ်ပစ်ခဲ့ပါတယ်။အမေရိကန်ကောင်ဆောင်နဲ့နိုင်ငံတကာညွှန်မောင်းချက်တွေကတာလီဘန်တွေကိုနှင်ထုတ်ခဲ့ပြီးတဲ့နောက်အမျိုးသမီးခွင့်ရေးပြန်လည်ရရှိရေးဟာစစ်ပွဲရဲ့အဓိကရည်မှန်းချက်တွေကတစ်ခုဖြစ်ပါတယ်။I think the problem is the bourgeoisie. ဒီနေ့မှာမျိုးသမီးတွေပေါ်အကြမ်းဖက်ရမှာရက်စမှုကတကယ်ကိုတုံ့လောက်စီရပါပဲ။နှာခေါင်းတွေနှာခမ်းတွေကိုဖြတ်တာနဲ့လူပုံလဲမှာအဆုလိုက်အပြုံလဲမတိတ်ကျင်တာတွေပါဝင်တကယ်ကိုထိတ်လန့်တုံ့လောက်စီတာတွေပေါ့။နိုင်ငံသားတက်တွေထွက်သွားရင်ဘာတွေဖြစ်လာမလဲဆိုတာစိုးရင်စရာရှိတယ်လို့လည်းပြောပါတယ်။2013အတွင်းနောက်ဆုံးကိန်းဂဏန်းတွေအရမတ်လကနေစက်တင်ဘာလကြားကာလအတွင်းအမျိုးသမီးတွေအပေါ်အကြမ်းဖက်မှုဟာ25ရာခိုင်နှုန်းထိတိုးလာတယ်လို့လူ့ခွင့်ရေးကော်မရှင်ပြောခွင့်ရကဆိုပါတယ်အစိုးရကတရားဥပဒေစိုးမိုးမှုအပိုင်းကိုဆောင်ရွက်တဲ့နေရာမှာအားနည်းတယ်လက်လန့်မမီတဲ့နေရာတွေကနေရာတိုင်းပဲလူတိုင်းကထင်တိုင်းကျဲနေကြတယ်လေအာဖဂန်နစ္စတန်နိုင်ငံတွင်ကဟီရက်စင်ယုံလောင်ကျွမ်းမှုကုသမှုဌာနတစ်ခုတည်းကတစ်ခုမှာ2012ခုနှစ်အတွင်းကိုကိုကိုမီရှုဖို့ကြိုးစားတဲ့အမျိုးသမီးတွေစေယုံတက်မှုအရေးအတွက်စံချိန်သစ်တင်ခဲ့တယ်လို့ဌာနကောင်ဆောင်ကဝန်ခံပါတယ်။ဆွေမျိုးသားချင်းတွေစီကချင်းချောက်မှုတွေကြောင့်အကြောင်းစုံဖွင့်ပြောဖို့တွန်းဆုံမိတယ်လို့လည်းသူကပြောပါတယ်။ယခနမ်ကော်ဘိုနီယဇူအက်စ်ပိုယက်ရစီဒေဂီရှာဘာ။ဘာတကီယက်အမလ်အမျိုးသမီးတွေကိုအနိုင်ကျင့်တဲ့အမှုတစ်ခုဖြစ်ရင်ဥပဒေတိုင်းအရေးယူသင့်တာပေါ့။လူ့အဖွဲ့အစည်းထဲမှာတရားဥပဒေစိုးမိုးမှုရှိရင်အမျိုးသမီးတွေပေါ်အကြမ်းဖက်တာတွေလည်းရော့ကျသွားမှာပဲလေ။အနိုင်ဆုံးလိုရချက်ကတော့အမျိုးသမီးတွေပေါ်အကြမ်းဖက်တဲ့ရာဇဝတ်မှုတွေကိုကျူးလွန်တဲ့သူတွေကိုအပြစ်ပေးရမယ်။မကြာခင်တော့ပဲအာဖဂန်နစ္စတန်တီဗီသတင်းဌာနတွေမှာအသက်32နှစ်အရွယ်စီတာရာကိုဆေးဆွဲနေတဲ့သူခင်မွန်းကနှာခေါင်းနဲ့နှာခမ်းတွေဖျက်ထားတဲ့သတင်းတွေကိုထုတ်လွှင့်ခဲ့ပါတယ်။ဒီလိုနှိပ်စက်ခံရတဲ့အကြောင်းကတော့ဆေးဖို့အတွက်လက်ဝတ်ရတနာတွေကိုရောင်းမပေးတာကြောင့်ပါကလေးလျောက်မိခင်စီတာရာဟာအခုချိန်ထိတူရကီမှာဆေးကုသမှုခံယူနေရဆဲပါရှင်ကမ္ဘောဒီးယားနိုင်ငံမှာအစွန်းရောက်ခမာနီဆိုရဇက်သိန်းသွားခဲ့တာဇန်နဝါရီလ9ရက်နေ့ဆိုရင်35နှစ်ပြည့်ခဲ့ပါပြီအတီးမှုန့်ဒီနဲ့အောင်ဝဲခံကြပြီခမာနီဆိုရရဲ့လူတက်ကွင်းကလေထပ်ပြေးလွမြောက်အသက်ရှင်ကြံ့ရခဲ့သူထောင်ပေါင်းများစွာဟာဒီခန္ဓာကိုတက်ရောက်လာခဲ့ကြပါတယ်။ဒီသတင်းကိုတင်ဆက်ပေးထားပါတယ်ရှင်။ကမ္ဘောဒီးယားနိုင်ငံမှာလူသက်ကွင်းနေတဲ့နာမည်ကြီးတဲ့ခမာနီဆိုရကိုပြုတ်ချနိုင်ခဲ့တာဇန်နဝါရီလပထမပတ်တည်းမှာဆိုရင်35နှစ်တင်းတင်းပြည့်ပါတယ်။စိန်ကျွန်းလိုအတိတ်ပဲရတဲ့ခမ်းမာကြီးထဲမှာအာဏာရကမ္ဘောဒီးယားပြည်သူ့ပါတီ PPP ကဦးစီးကျင်းပတဲ့ခန္ဓာကိုလူပေါင်း10,000ဝန်းကျင်လောက်တက်ရောက်နေပါတယ်။ CPP ပါတီခေါင်းဆောင်တွေအစုလိုက်အပြုံလိုက်တက်ဖြတ်မှုတွေကနေအသက်မသေးပဲလွမြောက်လာသူတွေနဲ့သူတို့ရဲ့ဆွေမျိုးသားချင်းတွေရှိမှကကြေတဲ့တွေကခမာရိုးဟာအကရီနဲ့တင်းဆက်ကပြကြပါတယ်။ခမာနီဆိုးဟာအဆိုးခဲ့တဲ့ကာလဟာကမ္ဘောဒီးယားတမိုင်းမှာတွေးစွန်တဲ့တမိုင်းပါပဲ။လူပေါင်း13,000ဝန်းကျင်ဟာအငတ်ပေးတွေလှုပ်ရှားစကန်တွေနဲ့တည်တံပေးကွပ်မျက်မှုတွေအတွင်းမှာတည်ဆုံခဲ့ကြပါတယ်။1989ခုနှစ်ဇန်နဝါရီလ9ရက်နေ့မှာတော့ဗီယက်နမ်တပ်တွေကမြို့တော်ဖနမ်ပင်ကိုသိမ်းပိုက်ပြီးခမာနီခေါင်းဆောင်ပူပေါ့ကိုထိုင်းနယ်စပ်ကိုမောင်းထုတ်နိုင်လိုက်ပါတယ်။အဲနောက်ပိုင်းမှာတော့ဖနမ်ပင်ကို10နှစ်ကြာသိမ်းပိုက်ထားပါတယ်။အဲ့ဒီအချိန်တုန်းကအစိုးရအဖွဲ့အကြီးအကဲဖြစ်တဲ့ဟမ်ဆရင်ကလည်း
ရိနေခန္ဓာကိုတရားမေးခွန်းပြောကြားခဲ့ပါတယ်ကမောရီယာပြည်သူ့ပါတီကဖွဲ့စည်းပုံအခြေခံဥပဒေကိုကောက်ွယ်ဖို့ဘာမဆိုလုပ်သွားမယ်ရွေးကောက်ပွဲနီလန်းနဲ့တက်လာတဲ့အစိုးရကိုတိစခံသွားမယ်ဒီနေ့အောင်ပွဲခန္ဓာကစိုးရဆန့်ကျင်တဲ့ဆန္ဒပြသမားတွေနဲ့ရဲတွေရုံးရင်ဆန့်ကပ်ဖြစ်ပြီးရပိုင်းအတွင်းကျင်းပခဲ့တာဖြစ်ပါတယ်စံတော်ရလ3ရက်နေ့မှာအတိုက်ခံကမ္ဘောဒီးယားအမျိုးသားကယ်ဆယ်ရေးပါတီကိုထောက်ခံတဲ့လူ့သမားဆန္ဒပြပွဲကိုရဲကတနက်နေ့ပစ်ခတ်လူစုခွဲရမှာလူ၄ယောက်တည်ဆုံသွားပါတယ်။အစိုးရဟာအာဏာကိုကလိန်ကကျစ်ကြတဲ့နီလန်နဲ့ရယူထားတယ်လို့လူ့သမားတွေရဲ့လာစာကိုလည်းနှိမ်ထားတယ်လို့ဝေဖန်ကြပါတယ်။ကနေ့လာနေ့ဆန္ဒပြပွဲမှာ CNRB ခေါင်းဆောင်ဆန်ရမစီကလူ့သမားတွေကျန်းပယ်နေနေခံရတဲ့ကိစ္စကိုအပြစ်တင်ဝေဖန်လိုက်ပါတယ်။ Now we are working onခုဆိုရင်တန်တမာမျက်နှာစာ၊ကုံသွေးရေးမျက်နှာစာ၊တရားဥပဒေမျက်နှာစာတွေကစူးစမ်းနေပါတယ်။ကမ္ဘာတစ်ဝှမ်းမှာရှိတဲ့လူ့သမားတက်မကတွေ၊လူ့သမားအဖွဲ့အစည်းတွေနဲ့ဆက်သွယ်မပြတ်ပါဘူး။လူ့သမားတွေဘောအကြမ်းဖက်တာတွေကိုရှုတ်ချပြီးလူ့သမားတွေကိုတောင်းဆိုနေတဲ့တလမှာလူ့သမားတွေဘောအကြမ်းဖက်တာတွေကိုရှုတ်ချပြီးတော့လူ့သမားတွေတောင်းဆိုနေတဲ့တလမှာအနည်းဆုံးလစာအနေနဲ့ဒေါ်လာ160ရဖို့ကိစ္စအောင်မြင်ဖို့စူးစမ်းနေပါတယ်။ကမ္ဘောဒီးယားနိုင်ငံမှာခမာနီအစိုးရကြားသွားတာဟာတမိုင်းကြောင်းအရထူးခြားသလိုကစ်ဆိုးစနစ်ဆိုးအောင်မှာလူသန်းပေါင်းများစွာဒုက္ခခံစားကြရတာကိုလည်းတော်တော်များများကမမေ့နိုင်ကြသေးပါဘူး။ထိုင်းနယ်စပ်ကို1989ခုနှစ်မှာထွက်ပြေးသွားခဲ့ရတဲ့ပိုပေါ့ခေါင်းဆောင်နဲ့ပျောက်ကျတဲ့တွေဟာဗီယက်နမ်တွေကိုခုခံခဲ့ကြပါတယ်။အဲ့ဒီချိန်တုန်းကမင်းသားတီယာနုနဲ့မဟာမိတ်ဖွဲ့ပြီးဗီယက်နမ်ကတော့ဖနံပင်မှာအစိုးရအသစ်ရပ်တည်နိုင်မှုကြိုးတော်နောက်ခံပေးခဲ့ပါတယ်။ခမာနီတွေဟာ1999ခုနှစ်အထိပဲသက်ဆိုးရှိခဲ့ပါတယ်။နောက်ဆုံးတော့ခေါင်းဆောင်တွေတော်တော်များများတည်ဆုံတာလက်နဲ့ချတာနဲ့တချို့တွေဖမ်းခံလိုက်ရလို့ခမာနီတွေနှီးကုန်းချုပ်သွားကြရတာဖြစ်ပါတယ်ခင်ဗျာဒီကမ္ဘာလုံးမှာဒီနေ့အချိန်ထိအမျိုးသမီးအများစုဟာသူတို့ဘောလိမ်မိုင်းဆိုင်ရာမတရားပြုကျင့်မှုတွေကိုဖွင့်ဟမပြောရဲပဲငြိမ်သက်နေကြသေးပါအဲ့ဒီအချိန်နေကြောင်းပဲမတရားမှုတွေခံနေကြရတယ်လို့ဥပဒေပညာရှင်တွေကသုံးသပ်ကြပါတယ်အဲ့ဒီအချိန်တွေကလည်းပေါက်ထွက်ဖို့အတွက်တောင်ကိုရီးယားအမျိုးသမီးတစ်ယောက်ကကုညီလှုပ်ဆောင်ပေးနေပါတယ်ဒီအကြောင်းကိုတင်ဆက်ပေးထားပါတယ်ရှင်သူတို့ပေါ်မတရားပြုကျင့်ခဲ့သူတွေကိုအရေးမယူဖို့ကျူးလွန်ခံရသူတိုင်းကဖွင့်ဟပြပြကြဖို့ကုညီပေးနေတဲ့ကင်ယုံချန်ကိုပြောပြကြပါတယ်အသက်28နှစ်အရွယ်အဝေးစားတိုင်နာတစ်ယောက်ကလည်းကျူးလွန်ခံရသူသူကိုယ်တိုင်ကအရှက်ရခဲ့တယ်လို့ပြောပါတယ် Didn't have but I diddid. I think just in general ဒီကွေးကမှအပြစ်တင်ပါတယ်မဖြစ်သင့်မှန်းသိပေမဲ့ဖြစ်ခဲ့ရတယ်ကိုရီးယားပြည်ရန်ရေးစနစ်ကလည်းဒီလိုအခြေအနေနဲ့ရေးဆိုင်နေရတဲ့အမျိုးသမီးတွေအတွက်ဘလို့တံပြန်လှုပ်ဆောင်ရမယ်ဆိုတာကိုမတင်ကြားပေးခဲ့ပါဘူးကျမဒီလိုဖြစ်ခဲ့တယ်ဆိုတာကိုသိပေမဲ့လည်းသူတို့ကိုယ်တိုင်ဖြစ်ပျက်ခဲ့တာကိုပြန်ပြောပြဖို့ကိုတော့ကျမမိတ်ဆွေမိန်းကလေးတွေကပြောမထွက်နိုင်ကြဘူးဖြစ်နေရပြန်ပါတယ်အခုညီရဖို့အတွက်တငယ်ချင်းတွေကိုပြောပြတဲ့အခါမှာဒီလိုမျိုးပြစ်ပျက်ခဲ့တာတွေဟာသူတယောက်တည်းမဟုတ်ဘူးဆိုတာကိုသိလာရပါပြီ။ကမ္ဘာ့ကျန်းမာရေးအဖွဲ့ရဲ့သတင်းစရားတွေအရအမျိုးသမီး၃ဦးမှ၁ဦးဟာလိင်မင်းဆိုင်ရာမတော်မတရားပြုမှုမှုခံနေရတယ်လို့ဆိုပါတယ်။တောင်ကိုရီးယားရဲဌာနမှတ်တမ်းတွေအရလည်းလိင်မင်းဆိုင်ရာကျူးလွန်ခဲ့တဲ့အမှုခင်းတွေမြင့်တက်လာနေပြီးတရားရုံးတွေရဲ့အပြစ်ပေးအရေးယူမှုဟာအရင်နှစ်တွေတည်းရော့ကျသွားခြင်းမရှိတာကိုတွေ့ရပါတယ်။အမျိုးသမီးဥပဒေအကျိုးဆောင်ရေးအနေနဲ့ဒီရေအတွက်ပေါ်မှာတိုးရိမ်ပူပန်နေပါတယ် It is because traditionally ကိုရီးယားအမျိုးသားတွေကျူးလွန်တဲ့အမားတွေအတွက်အများကြီးတက်ညာပေါ့ရော့စေတဲ့ယဉ်ကျေးမှုဖြစ်နေပါတယ်ထုံတန်းစင်လာအရာထက်အောက်ပုံစံဖွဲ့စည်းထားတဲ့အိမ်တောင်အကြီးအကဲယဉ်ကျေးမှုကြောင့်ပါပဲ Culture ကျမတန်းသူရေးနဲ့မိသားစုရေးရာဝန်ကြီးဌာနကတော့ဒီပြဿနာကိုသိနေပြီမဲ့အပြည့်အစုံဖြည့်ရှင်းနိုင်ဖို့တော့မလွယ်ကူသေးပါဘူးလို့ဆိုပါတယ်교육을통해서이렇게많이바꿀수는있다고생각을하거든요그아까제가말씀드렸던ဒီပြဿနာကိုဖြည့်ရှင်းနိုင်ဖို့စူးစမ်းနေပါတယ်အနာပိုင်နေအနေနဲ့မြို့သမီးခွင့်ရေးတွေကိုလေးစားလိုက်နာဖို့ပညာပေးနေပါတယ်တကယ်အချိန်ဒီမှာတော့လူတွေရဲ့စိတ်ထားပြောင်းဖို့လိုရတာခက်ခဲနေပြီးရဲရရှိတိုင်းကိုထိန်းချုပ်ရတာမလွယ်ကူလာပါဘူးကျေးဇူးတော်မူတဲ့경찰관이어떤ဒီမင်းဆိုင်ရာမတော်မတရားမှုတွေမြင့်တက်လာတာဟာမရိမှုတွေကျူးလွန်ဖို့တိတ်တဘောတာပြောင်းလဲလာမှုကိုဖော်ပြနေတာဖြစ်တယ်လို့လင်ကဆိုပါတယ်최근통계를보면은그한국의성폭력범죄는굉장히많이늘어나고있는추세를보이고있습니다
သူတို့ရဲ့အခွင့်အရေးတွေအတွက်မြို့သမီးတွေဟာပိုပြီးသိရှိလာကြပါပြီ။အရင်ကရဲစခန်းကိုမတွားကျင်ကြပါပေမဲ့အခုခါမှာတော့သူတို့မတရားပြုခံရတာကိုပြောဆိုတိုင်ကြဖို့ပိုပြီးပွန့်ပွန့်လင်းလင်းရှိလာကြပါတယ်။မြို့သမီးတွေအနေနဲ့ကိုယ့်ကိုယ်ကိုယုံကြည်မှုတွေမြင့်မားလာပေမဲ့လည်းမတော်မတရားပြုကျင့်ခံရသူဆယ်ဦးမှာတဦးကသာတိုင်တန်းကြပါသေးတယ်။ ၄ချက်ချင်း၄ချက်ပြည့်라고하는것은직접적인성폭력피해를말한다면2차피해는그피해로인해서나도 지금 탑이요. 2차 사상 칸야라묘피마고소인의어뜻래마타이마자자베띠띠니자라핏들로뼈와래.부터마송마대야뾰진칸야래.다변나타드쟁래드로빠원진짱니밧드위.미다수리네예뢰예.드로마대야마쨘나이앙네멀로나이무라수래삐띠뼈수라묘고탑이칸야래. 다고သူတို့ကပုံပြီးရှက်ကြတယ်သူတို့တွေရဲ့အဖြစ်ပြက်တွေကိုထုတ်ဖော်ပြောကြလိုက်ရှင်နေနေပဲချက်ရုပ်မှုတွေကိုကြော်လန်းနိုင်ပြီးလူမှုအဖွဲ့တွေကိုလည်းပြောင်းလဲစေနိုင်တယ်လို့လီမီကျောင်းကပြောပါတယ်တိတ်ဆိတ်မှုမှဖောက်ထွက်ရှင်နေလန်းကိုကင်းရွံ့ချံကပြင်သုံးနေပါတယ်သူတို့တွေရဲ့အတွေ့အကြုံတွေကိုဖလှယ်ဖို့နဲ့အချင်းချင်းအပြန်အလှန်ကူညီကူစားနိုင်ဖို့အဖွဲ့လေးတစ်ခုကိုစုဖွဲ့
ဒီလိုမျိုးစုဖွဲ့စကားပြောရတာအရန်ကောင်းပါတယ်သူတို့နဲ့တွေ့ဆုံရတာပျော်ရွှင်မှုတမျိုးခံစားရပါတယ်ဒီမှာလာပြီးသူတို့ဖြစ်ပျက်ခဲ့တဲ့အတွေ့အကြုံတွေမျှဝေဖို့နဲ့ခဏတာအပန်းပြေစေမှုကိုဖန်တီးပေးနိုင်ခဲ့တာကြောင့်ပါ We can't expect other people to change things for us ကျမတို့အတွက်အပြောင်းလဲလုပ်ဖို့မမျှော်လင့်ပါဘူးသူတို့ကိုယ်တိုင်ကြိုးစားလာဖို့ပြောဆိုလာဖို့စွန့်စားရေးလာဖို့ပါ It makes me happy even to just think about possibly having made one person's life သူတို့ဘဝအတွက်ညက်ဖက်ကောင်းအိတ်နိုင်ဖို့အတွက်ကူညီနိုင်ခဲ့တယ်ဆိုရင်မဲ့ကျေနပ်ပါပြီသူတို့ပြောရဲ့ဆိုရဲ့ရှိပြီးပုံမှန်စိတ်အခြေအနေပြန်ရောက်ပြီးဆိုရင်တော့ဝမ်းသာပါပြီ ကင်ကတော့ဒါရီဟာအစာပြိုးစင်ပါပဲရှိသေးတယ်လို့ဆိုရင်မတရားဖြစ်ဖြစ်ခံရသူတွေဖော်ထုတ်ပြောဆိုနိုင်ဖို့တက်လက်ကူညီနေသေးပါရှင် ဒီတစ်ပတ်အာရှတဲ့ရင်အာရှရှုခင်စီစဉ်ကိုဒီမှာပဲရနာပြစီရှင်ဒီပတ်ဒီမှာလဲထူးခြားတဲ့လိလာကြတွေကိုတင်ဆက်ပေးဦးမှာပါကျွန်မခင်မင်းစောပါရှင်